ဒီနေ့မှာတော့အမပန်းပွန်းလက်ကလေးကိုမျှဝေပေးမှာပါနော်ပန်းပွန်းလက်ကလေးကိုလုပ်တော့မယ်ဆိုရင်ပထမဦးဆုံးမူရင်းလက်ပတံတစ်ခုလိုပါတယ်မူရင်းလက်ပတံတစ်ခုကိုဆွဲထားမယ်ဆွဲပြီးပြီဆိုလို့ရှိရင်ဒီမူရင်းလက်ကိုအလက်စနာတက်ကိုမှတ်မယ်လက်စနာတက်ကိုမှတ်မယ်ဒါကြတော့ရှည်ချမ်းဒါကြတော့အနောက်ချမ်းမူရင်းလက်ကအရှည်ကအရင်ကြီးရှင်ပန်းပွန်းလက်ကအရင်ကြီးရှင်လည်းမလောက်နော်ဆိုတော့အခုမှလုပ်တဲ့လက်အရှည်ကတော့19စင်တီမီတာရှိပါတယ်19စင်တီမီတာရှိပါမယ်အဲဒီ ဒီရှေ့ချမ်းလေးရဲ့လက်ရှေ့ချမ်းလေးရဲ့လက်ဝမှာလက်ဝကိုပထမဆုံးမှာတော့6စင်တီမီတာ6စင်တီမီတာယူလိုက်မှတ်တမ်းမှတ်လိုက်မယ်ပြီးတော့ဒီအောက်ခြေကနေအပေါ်ကို6စင်တီမီတာမှတ်တခုမှတ်မယ်ပြီးပြီဆိုရင်ဒီအပေါ်ကနေနောက်ချမ်းကိုလည်း6စင်တီမီတာမှတ်တခုမှတ်မယ်ရမယ်နော်မှအဦးဆုံးအရှိချမ်းရဲ့အောက်ခြေကနေ6စင်တီမီတာမှတ်မယ်ပြီးတော့အလယ်စင်တာရဲ့အပေါ်လေးကိုလက်ဝါးကနေ6စင်တီမီတာတက်မယ်အနောက်ချမ်းကိုလည်း6စင်တီမီတာယူမယ်ဆိုတော့ crop ပုံစံလေးဖြစ်သွားမှာပေါ့နော်အရှိနဲ့နောက်ဆိုတော့ဒီရှေ့ချမ်းရဲ့မယူထားတဲ့6စင်တီမီတာကနေဒီအမြင့်ကိုဆွဲလိုက်မယ်အလယ်အမြင့်လေးကိုမှတ်လိုက်မယ်ပေါ့နော်ဒါလေးမှတ်မယ်မှတ်ပြီးပြီဆိုတာနဲ့ဒီမြင်းနဲ့မတို့ဘွားယူခဲ့တဲ့6စင်တီမီတာမြင်းလေးနဲ့ကိုဆက်လိုက်မယ်ဆက်ပြီးပြီဆိုရင်ဒါသတိကံပုံစံလေးဒီတောင်းကျုံလေးဖြစ်နေမယ်နော်ဒီတောင်းကျုံလေးကိုမတို့ကဒီလိုလေးမှတ်ထားလိုက်မယ်ဒါဖယ်ထောမယ်အပိုင်းလေးပေါ့နော်ဖယ်ထောမယ်အပိုင်းလေးဆိုတော့ပထမဦးဆုံးဒီမောက်တားခဲ့တဲ့မြင်းတိုင်းဖြတ်ထုတ်လိုက်မယ်ဒီအလဲမောက်ဒီမြင်းချစ်ခဲ့တဲ့ပိုင်းလေးကိုကြတော့ဖယ်ထုတ်လိုက်မယ်ပေါ့နော်ဒီပိုင်းလေးကိုတော့မယူတော့ဘူးနော်မယူတော့ဘူးဆိုတော့ဒီရှေ့ချမ်းလေးကိုဘာမှလုပ်ဆရာမလို့ဒီမှာတောင်းဂျုံကြီးဖြစ်နေတယ်ကွာလှသွားအောင်လို့နည်းနည်းလေးညှိလိုက်မယ်နော်နည်းနည်းလေးညှိလိုက်မယ်ဆိုတော့မဟုတ်ခုဒီရှေ့ချမ်းကတော့ဒီလိုလေးပဲထားလိုက်ရမယ်နော်ဘာမှလုပ်ဆရာမလို့ဒီနောက်ချမ်းမှာပန်းပွင့်ကိုခွေရမှာဖြစ်တဲ့အတွက်ဒီနောက်ချမ်းကနေလက်အနောက်ချမ်းကနေမဟုတ်တော့အစလေးတစ်ခုကိုပိုးပြီးတော့ထပ်ပြီးတော့ပတန်လေးတစ်ခုကိုထပ်ပြီးတော့ယူလိုက်မယ်နော်ပတန်လေးတစ်ခုကိုပိုးပြီးယူလိုက်မယ်စာလေးတစ်ခုကိုပကံစာရွက်ကလေးနဲ့ဒါလေးကိုတောင်းမကြကြလေးဆက်လိုက်မယ်ဒီနှစ်ခုကိုဆက်လိုက်မယ်တိတ်ကလေးနဲ့ကတ်လို့ရရင်နော်တိတ်အမှတိတ်ကအောက်မှာဆိုတော့သွားမယူချင်ဘူးဆိုတော့ဒီနှစ်ခုကအကွာဝေး6စင်တီမီတာရှိရ6စင်တီမီတာရှိရရင်းချောင်းကိုဒီထိတ်ကနေဒီလက်ထိတ်ကနေမတို့အကွက်ကလေးတစ်ခွက်ဆွဲလိုက်မယ်ဒီတော့ပေါ့နော်အကွက်ကလေးကဒီမြင်းကနေ15စင်တီမီတာရှိမယ်15စင်တီမီတာအမြင့်ကတော့ဒီလက်ကအမြင့်တိုင်းလေးပဲယူလိုက်မယ်ပြီးတော့ဒါလေးကိုလိုက်တဲ့လေ6စင်တီမီတာတိုင်းပဲလိုက်တဲ့နေမှာတော့ဒါတော့မကြကြလေးမှာဝိုက်သွားလိုက်မယ်ဒီမြင်တိုင်းလေးပဲဝိုက်သွားမယ်ဒီဘက်မှာတော့တဖြည်းဖြည်းနဲ့သေးလာပေးရမှာပေါ့နော်ဟုတ်ပြီဒီဟာလေးကိုလည်းတစ်ဆက်တည်းပဲမှာဒီလိုဝိုက်သွားလိုက်မယ်
ရပြီနော်အဲ့ဆိုတော့ဒါရဲ့အကွာဝေးက3 cm ဒီဟာ6 cm 3 cm ဆိုရင်ကွက်တီပဲနော်အဲ့ဒါလေးကိုဝိုင်းကလေးဖြတ်ချလိုက်မယ်ဒါသူ့လိုက်တင်လေးပဲဒါညှက်ရုံပဲနော်ကဲဒါဒီလိုလေးညှက်ထုတ်လိုက်ပြီဆိုရင်ဒါဒီလက်ပတန်လေးပြီးသွားပြီနော်အဲ့ဆိုတော့မတို့ကဒါလေးကိုဒီနှစ်ခုအလယ်ဆက်ထားတဲ့အတွက်ဒီလိုဖြတ်လိုက်မယ်ဆိုရင်လက်ကပုံစံလေးကဒီလိုလေးဖြစ်နေမယ်နော်ဒီအောင်ကိုယ်လေးဒါလေးမှနည်းပေါ်တက်သွားဒီလိုကွက်တီလေးဖြစ်ရမယ်နော်ဒီလိုလေးကွက်တီလေးဖြစ်ရဆက်စနေမှာတိုင်းမယ်နော်အဲ့ဆိုတော့โอเคပိတ်စာမှာပတန်ကိုချပြီးတော့ကိုင်မယ်ချက်ကိုက်တဲ့အခါမှာမတို့ကပုံမှန်လက်တွေလိုမျိုးတစ်ထပ်သေးကိုက်လို့မရဘူးပမလကနှစ်ထပ်ကိုက်မှာတသက်ရရလပပလေးဖြစ်မယ်ချက်ကလေးကိုက်ပေးရမယ်နော်အဲ့ဆိုပိတ်စာကိုအရင်ခောက်မယ်နှစ်ထပ်ခောက်မယ်ဒီဘက်ချမ်းကိုမတို့အရင်ကိုက်မယ်ဘာလို့ကြိုက်တဲ့နေရာမှာဒီနေရာမှာဘာလို့ထားပေးရမလဲဆိုတော့မတို့ကြိုက်ပြီဆိုလို့ရှိရင်ချုပ်စာလေးယူပေးရမယ်နော်ဘေးချုပ်စာလေးချုပ်စာ1 cm ယူပေးရမယ်ဒီဘက်ပေးပေါ့ဒီဘောကယူစရာမလိုနော်ဒါလက်တွဲရမယ်လက်ဒါဘောကတွဲရမယ်လက်ပါဒီမှာ1 cm လေးယူပေးမယ်1 cm ယူပေးမယ်ချုပ်စာကို1 cm ချုပ်စာယူပြီးတော့ဒါလေးကိုကိုက်လိုက်မယ်ဟုတ်ပြီဒါရသွားပြီခြံသွားပြီဆိုရင်မတို့ဒီခဏနေလက်အနောက်ခြံပတန်ပွားကလေးလက်အနောက်ခြံလေးကိုလည်းအဲ့လိုပဲနှစ်ထပ်ခောက်ပြီးတော့ပိတ်စာကိုနှစ်ထပ်ခောက်ပြီးတော့ယူရမယ်နော်ဒီလက်ကလေးတွေကလေလောက်ရတာလေဟိုခက်မလို့လို့လားတကယ်တမ်းလုပ်မှဆိုလို့ရှိရင်လည်းအရန်လွယ်ပြီးတဲ့ခါကျတော့လက်ကလေးပုံလေးထွက်လာခဲ့ပြီဆိုရင်အရန်ချစ်စရာကောင်းတယ်ဒီလားအင်ကြီးလေးကိုရိုးလေးချုပ်ပြီးတော့ဒီလက်ကလေးတက်မယ်ဆိုရင်ဒီလက်ကလေးနဲ့တွဲပြီးတော့ရိုးအင်ကြီးလေးပဲချုပ်မယ်ဆိုရင်မတော်လေးကိုလာအဲ့ဆိုရင်မတော့ဒီဟာကိုလေခဏနေရတိုင်းပဲချုပ်ဆိုင်ခွဲမယ်ဒီဘောကယူစရာမလိုနော်ဒီဘောကယူစရာမလိုဘူးဒီဘက်ဘေးကနေစပြီးယူပေးမယ်1 cmချုပ်စာယူခဲ့မယ်ဒါအားလုံးပတ်လေပေါ့နော်ဒါပတ်လည်း1 cmယူခဲ့မယ်ဒီတစ်ခုယူပြီးပြီဆိုတာ ਨੇ ဒါကြိုက်လိုက်ရမယ်နော်တန်လေးဖြတ်ချလိုက်ပါโอเคအဲ့ဆိုတော့ဒီပုံစံလေးဖြစ်သွားတယ်ဒါလက်ကဒီပုံစံလေးဖြစ်သွားပြီဆိုတော့မတို့ကဒီလက်ကလေးကို
ဒီလက်နှစ်ခုကိုဒါချုပ်ရုံပဲကြံတော့တယ်နော်ချုပ်ရုံပဲကြံတော့တယ်ဒါကိုလည်းဒီချုပ်စာအတိုင်းဒီဒါ1 cm ချုပ်စာချန်ခဲ့တဲ့အတိုင်းလေးပဲဒီကနေဒီထီကိုကတ်ချုပ်မယ်ဒါမြန်တာအောင်လို့မမခဲအနက်လေးနဲ့လုပ်ပြလိုက်မယ်နော်ဒါချုပ်ရမယ့်အပိုင်းလေးပေါ့နော်1 cm 1 cm တွဲပြီးချုပ်ခဲ့မယ်တွဲပြီးချုပ်မယ်ဒီ left ကနောက်ချမ်းလေးကိုလည်းနောက်ချမ်းလေးကိုလည်းဒီကနေစပြီးတော့မောင်းချန်ခဲ့တဲ့1 cm ချုပ်စာအတိုင်းပတ်ပတ်လေးချုပ်မယ်ပတ်ပတ်လေးမောင်းချုပ်ခဲ့မယ်ဒါကိုလည်းဒီတိုင်းလေးပဲเนาะ1 cm ချုပ်မယ်ဒါကတော့ချုပ်ဆရာမလို့เนาะလက်ကဒီလိုလေးလာမှာဆိုတော့ဒီအပေါ်ကတော့မွန်ရလက်အတိုင်းပဲကိုကအင်ဂျင်နဲ့တွဲမှာပဲဒါချော့မှာပဲเนาะအဲဆိုတော့မတော်ကဒါလေးကို1 cm နဲ့မယ်ဒီပတ်နယ်လေးကို1 cm စီအကုန်လိုက်နင်းလိုက်မယ်เนาะဒီအဲဆိုဆက်လေးနင်းရအောင်ကဲခုမှခဏနေက1 cm ချန်ခဲ့တဲ့ချုပ်စာအတိုင်းကိုဒီမှာမြင်အောင်လို့အချီအယောင်ခွဲလေးနဲ့ချုပ်ပေးလိုက်တယ်เนาะအချီအောင်ခွဲလေးနဲ့ချုပ်မယ်ချုပ်ပြီးပြီဆိုတော့လည်းကကြီးလေးလိုက်တောက်မယ်ကကြီးတောက်ပြီးပြီဆိုလို့ရှိရင်ဒါအလားဘက်ကိုလမ်းချမယ်လမ်းချပြီးပြီဆိုတာနဲ့မိကျွေလေးကိုတသက်ရက်တစ်ခါလဲမိကျွေလေးပြပြန်းအောင်တိုက်လိုက်မယ်နော်ဒီဘက်ကလက်ကလေးကိုလည်းဒါအလားဘက်ကိုကကြီးလေးနဲ့တောက်ခဲ့နော်ကကြီးလေးနဲ့တောက်ပြီးအလားဘက်ကိုထိုးလိုက်မယ်လာဘက်ကိုထိုးလိုက်ပြီးဆိုတာနဲ့ဒါတက်ရဖြစ်သွားအောင်လို့မိကျွေလေးနဲ့လိုက်ပြီးတော့ဖိလိုက်မယ်ကဲမိကျွေလေးနဲ့ဖိပြီးသွားပြီဆိုတော့ဒီလက်ပုံစံလေးကအောက်ယူခဲ့တဲ့အတိုင်းပဲဒီလက်ပုံစံလေးကဒီလိုလေးဖြစ်သွားမယ်နော်ဒီလိုလေးဖြစ်သွားမယ်အခါမှာမတော်ကဒီအပေါ်ကနေဒီဖိချုပ်ခဲ့မှာပေါ့နော်ဒီနားလောက်ထိကိုဖိချုပ်ခဲ့မယ်ချုပ်တဲ့နေရာမှာသတိထားမှာကြတော့မတော်1 cm ချုပ်စာယူခဲ့တာကိုကိုကတော့ရှော့တစ်ခါတော့1 cm ချုပ်ခဲ့တဲ့အတွက်ဒီနှစ်ခုမှာဒီနှစ်ခုကိုဆက်တဲ့နေရာမှာတအားထပ်လို့မရဘူးတစ်ခုနဲ့တစ်ခုကတိတ်ဆက်ကလေးပဲဆက်ခဲ့ရမယ်တိတ်ဆက်ကလေးပဲဆက်ပြီးတော့ဒီထီကိုချုပ်လိုက်မယ်ဒီလိုလေးဖြစ်သွားရင်ပေါ့နော်တပုံစံလေးပေါ်သွားပြီဒီပတန်ပို့ထုတ်ခဲ့တာလေးကလည်းသူ့ဖန်သူဒီတိုင်းလေးပဲတက်ရက်ကလေးရှိနေမယ်ဒါကိုဒီပေါ်လေးကနေဒီထီကိုတကြောင်ဆက်ကလေးနဲ့ဖိနှင်းခဲ့မယ်နော်မဖိနှင်းပြခဲ့မယ်ကဲခုဆိုရင်အမကဒီကြောင်းလေးကိုနင်းခဲ့ပြီပေါ့နော်အဲဆိုတော့ဒီဘက်ကိုအလားဘက်ကိုလမ်းကြည့်လို့ရှင်မလားဘက်ကိုလမ်းကြည့်ရင်လည်းဒီလိုလေးဖြစ်နေရမယ်တက်ရက်ကလေးနဲ့ပေါ့နော်ဒါကိုဒီကြောင်းနင်းခဲ့ပြီးဆိုတော့ကဲအခုအချီလေးနဲ့ဒီအကွေးရဲ့ဒီအောက်ချီလေးကနေစပြီးတော့မောင်းလိုက်ပြီးတော့အတွန်လေးရအောင်ယူလိုက်မယ်ပေါ့နော်ကဲဒါမျိုးလေးဖြစ်သွားပြီအမောင်းလိုက်တယ်
နာတက်လိုက်အောင်မယ်နော်တုံးလိုက်အောင်အဲဆိုတော့ဘယ်လိုကူလေးနဲ့တေချာလိုက်လုပ်ကြည့်ရင်မခက်ဘူးနော်တေချာလေးလိုက်လုပ်ကြည့်ပါနောက်တေချာလေးတက်ပြီးတုံလိုက်မယ်ဒါနောက်လက်တစ်ဖက်ကိုလည်းဒီလိုပဲဒီလိုလေးပဲဆက်ပြီးတော့လုံးမဆိုရင်လက်နှစ်ဖက်လေးရပြီးတော့အင်္ဂလိပ်မှာလပပနဲ့တက်လို့ရပြီပေါ့နော်โอเคရန်ကိုချက်စရာကောင်းတဲ့လက်ကလေးပြီးသွားပါပြီကဲတေချာလေးလိုက်လုပ်ကြည့်ကြပါအားလုံးအဆင်ပြေကြပါစေ